တော့ဒီနေ့ကျွန်တော်ပေါ်ပြီးကျွန်တော်လိုက်ပြရရှိတယ်ဒါပေမဲ့ပြည်သက်ကြီးကိုလိုက်ရပါနော်ကျွန်တော်ရဲ့ဘေးဘက်အင်းဖြစ်ပါတယ်ဟိုးဘက်မှာတိုက်ခန်းနေဟိုးဘက်ဒီမှာတို့တိုက်ခန်းဟိုးမလားတိုက်ခန်းဟိုးဘက်ဒီမှာကမ်းမှာထိုင်းထမ်းမရှိတာဒါကျွန်တော်ပြောအောင်မယ်ကျွန်တော်ဟိုးရင်တော့ငရီလောက်ပြီးဗီဒီယိုတင်တာလေကျွန်တော်တင်တာမဟုတ်ပါဘူးကျွန်တော်ရဲ့ခင်ဗျာကျွန်တော်အလူသွားတော့ဖုန်းကျွန်တော်ယူထားတယ်ယူမှသူကြိုက်ပြီးမယ်ဆိုပြီးတင်မိတာဖြစ်ပါနော်သူက editor သူက editor ဘိုင်းနေတော့ကျွမ်းတယ်သူကကျွန်တော်တောင်းတော့ငွေလိုပြီးတော့ကျွန်တော်ဗီဒီယိုတင်စိတ်တော်တင်မရှိတော့ဘူးအခုမှကျွန်တော်စတင်တာပေါ့နော်ကျွန်တော်လာရတော့ကြာနေပါပြီကျွန်တော်စတင်တာဒီမှာဆိုပြီးတော့လာကြတော့လည်းနောက်ဖွဲ့လည်းကြာပြီကျွန်တော်အနောက်ဖွဲ့လာပြမယ်ဟိုထားပြီးပြီးထားကျွန်တော်လက်စင်ဒါဆိုရင်ကျွန်တော်အိမ်မှာအလူလုပ်လို့ပါလို့ကျွန်တော်ဒါနဲ့ပဲပုံနေဒီမှာဆိုရင်ကျွန်တော်ဒီဦးချူတော့ဒီဦးမောက်အတူဝယ်လာကြတာအဲ့တော့ကျွန်တော်ရဲ့အောက်ဒီကျွန်တော်ရဲ့ပေါက်လို့ဒီမှာဆိုကျွန်တော်ဖျားပြန်ကျွန်တော်စပေးကျွန်တော်ရဲ့ဟိုနောက်ဘက်တော့ဒါကျွန်တော်တို့အိမ်ပေါ့တကယ်ကြီးပေါ်တာအောက်တော့တော့ယူမှရိုက်ပြမယ်ကျွန်တော်တို့အရှိပါကြောင့်ကျွန်တော်ဒီလိုမျိုးအဲဒီဟူဒါနဲ့စင်ဟိုကတိမဒီများဟိုဘက်ကတည်းကကျွန်တော်ဘက်ကမြင်ရတယ်မြင်တယ်ကျွန်တော်လောင်းပေါ်လို့ရပါဆိုတော့ဟိုဘက်ကတော့တာရမှာဒီရက်တယ်ဟိုလည်းဒီရက်တယ်ဒါဘုံမှာပန်းချင်တရှိုးနေညအရှိအပြင်တော့အပူရတယ်လူမျိုးကကြောက်ရှမ်းတယ်မိမကကြောက်ရှမ်းလူမျိုးယောက်ျားကြောက်တရုတ်လူမျိုးပေါ့နော်ဟိုအိမ်မှာဟိုဒါကျွန်တော်တို့ရဲ့ဒီဘက်လည်းဟိုဘက်ဒီမှာတုံးနေစီဟိုဘက်တုံးနေစီဟိုဘက်တုံးနေစီအဲ့တုံးနေစီကိုနေပင်ရှိရှိဒီမှာကျွန်တော်ဟိုဘက်ပုတ်ထတာလိုက်ဟိုဘက်လေးမင်းတန်းနဲ့မလားကျွန်တော်တို့အရှိဟုတ်ပါမယ်နောက်ကပြမယ်transition က1 2 3ရောက်ပြီကျွန်တော်တို့တင်နေတာကျွန်တော်တို့အနောက်ဘက်ကတော့ကျွန်တော်တို့ပြောမယ်ဆိုရင်နောက်ဘက်ကဆိုရင်အမိုက်လိုပြီးနေအမိုက်ပြောက်ဆိုနည်းနည်းဝင်အဲ့နည်းရှိတော့ဒါတိုင်းတော့အမိုက်ပါပဲထားဖို့မှတော့လမ်းတွေ့တယ်ဟိုကဖုန်းတော့ဟိုးပတ်အိမ်လမ်းမြင်အဲ့လာရေးရကြတယ်ကျွန်တော်တူနေစီအင်အားပဲမှာဆုံးမှုရှိတယ်ဟိုးပတ်မှာတကယ်နဲ့ပြန်လာတယ်ဟိုးမဖုန်းကြောင်းနေလို့တွေ့ရမှာတိုက်သွားလိုက်အဲ့ဒါဖုန်းကြောင်းကျွန်တော်နှီးကင်းပဲရိုက်တာနှီးကင်းမှာ9 နာရီနဲ့စောက်ပုံလိုက်ရတာနော်မဟုတ်ဘူးအိမ်ကြီးနော်အိမ်ကြီးလူများခုလို့လေဟိုတော့ပြောပါလေကျေးဇူးပေးတဲ့ပြည်နော်ကျေးဇူးတင်ပါကျွန်တော်တို့ဒါကျွန်တော်ရဲ့ပတ်ဝန်းကျင်ကိုလိုက်ပြတာဖြစ်ပါလိအားလုံးကိုလည်းကျေးဇူးတင်ပါတယ်ဘိုင်ဘိုင်